ลูไรละลั่นมีเดตารุญีญะจ้ำมายล้วนจုံสนิทสุราหาปิตูอาลองจ้ำมายซ่องช่องมุลุอะเตอะเฉิงมางวยเจ้ตะส่งเตียวินโจวินโบมะผิดเสิบะลวยกูลิเมียนซวายาชิไนเซยจูปันเมสนิทโกสุโลจองอโซบาสนิทโกต้องซวยเจ็มเพจ้ำมายซ่องช่องมุคันอยู่ตูปิตูรยะจ้ำมายอเซนตันเลโตตะญิมาลามาผิดเพียายาอยู่ต้องซวยตูรยะเจนะเนตะมุเนจ้ำมายซ่องช่องมุสายากงจาซีจั่วอกากวยเปเมสนิทเลผิดเตลุตียาบาเร တာရူညီမြကျမ်းမာရေးလွှမ်းခြုံစနစ်မှာပြည်သူတွေအတွက်ကျမ်းမာရေးဆောင်ရှားမှုလွှမ်းခြုံမှုပေးနိုင်မယ့်စနစ်ဖြစ်ပြီးကမ္ဘာ့ပံရဲ့နည်းပညာအကူအညီနဲ့အစပြုလှုပ်ဆောင်နေလျက်ရှိကကျမ်းမာရေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့မိခင်မွေးကင်းစနဲ့ကလေးကျမ်းမာရေးလုပ်ငန်းတွေကိုဦးစားပေးလုပ်ငန်းဖြစ်စတင်ဆောင်ရွက်ဖို့အစီအစဉ်ထားတာဖြစ်ပါတယ်ကျမ်းမာရေးဝန်ကြီးဌာနအနေနဲ့
ဆယ်နှစ်စီမံကိန်း၂၀၂၁နှစ်ထောင်၂၁ခုနှစ်ကနေ၂၀၂၁နှစ်ထောင်၂၁ခုနှစ်အထိဒုတိယဆယ်နှစ်စီမံကိန်းဖြစ်သတ်မှတ်လုပ်ဆောင်ရရှိရာဖြစ်ပါတယ်။ဒီလိုအကောင့်ထဲပေါ်ဖို့ကျန်းမာရေးဝန်ကြီးဌာနအနေနဲ့လက်ရှိချိန်မှာကျန်းမာရေးစနစ်အစဉ်အဆက်လိုက်ဝန်ထမ်းအင်အားနည်းပါခြင်းအခြေခံအဆောက်အအုံလိုအပ်ခြင်းလက်ရှိမူဝါဒများပြန်လည်ဆန်းစစ်ရန်လိုအပ်နေခြင်းကျန်းမာရ
ဒီနေ့အသုံးစရာတနိုင်ငံလုံးကျန်းမာရေးအသုံးစရာစုစုပေါင်းရေ၃၀ရာခိုင်နှုန်းကနေ၄၀ရာခိုင်နှုန်းထက်ကျော်လွန်မှုမရှိစေရလို့သတ်မှတ်ထားပြီးနိုင်ငံတနိုင်ငံရဲ့ကျန်းမာရေးဆောင်ရှောက်မှုလူတိုင်းလက်လန်းမီရရှိခြင်းရှိမရှိကိုအညွန်ကိန်းတွေနဲ့တိုင်းတာတွေလို့သိရပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့သတ်မှတ်စံနှုန်းသတ်မှတ်ချက်အညွန်ကိန်းတွေနဲ့မြန်မာနိုင်ငံရဲ့အခြေအနေ